မင်္ဂလာပါရှင်မေလ 3ရက်နေ့ညပိုင်းနောက်ဆုံးရသတင်းလေးကိုတင်ဆက်ပေးပါရောင်းမယ်ဟာခမြို့မတူပီလန်ကျောဘုတ်ရက်ကွက်အနီးရှိလုံခြုံရေးဂိတ်မှာချင်းပြည်နယ်ပြည်သူ့ကာကွယ်ရေးအဖွဲ့ CDF ဟာခမြို့မတူပီလန်ကျောဘုတ်ရက်ကွက်အနီးရှိလုံခြုံရေးဂိတ်မှာဒီနေ့မေလ 3ရက်ညနေ9:00ဝင်းကျင်လောက်ကချင်းပြည်နယ်ပြည်သူ့ကာကွယ်ရေးအဖွဲ့ CDF နှစ်ဖက်အထိကအကြဆုံးရှင်းကိုတော့မသိရှိရသေးပါဘူး။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့မြို့သားညီညွတ်ရေးအစိုးရ NUG ဝင်ကြီးဌာနလေးခုအတွက်ပြောင်စုဝင်ကြီးနှစ်ဦးနဲ့ဒုဝင်ကြီးလေးဦးကိုခန့်အပ်ကြောင်းမေလ 3ရက်နေ့မှာစီအပီအက်ကထုတ်ပြန်ကြေညာခဲ့ပါတယ်။အမျိုးသားညီညွတ်ရေးအစိုးရ ထားကြောင်ဥအောင်မျိုးမင်းဟာမြန်မာနိုင်ငံမှာLGBT အတိုင်းဝိုင်းကနေပထမဆုံးဝင်ကြီးအဖြစ်တာဝန်ယူရသူလည်းဖြစ်လာပါတယ်။တာဝန်ကျရပါစီမယ်။လူအခွင့်အရေးအတွက်ပူးပေါင်းလက်တွဲသွားကြပါစို့လို့ဥအောင်မျိုးမင်းကသူ့ရဲ့လူမှုကွန်ရက်စာမျက်နှာမှာရေးသားခဲ့ပါတယ်။အကျန်းဖတ်စစ်ကောင်စီကဇွန်လအတွင်းမှာကျင်းပဖို့ပြုလုပ်ထားတဲ့ပါဠိပထမပြန်နဲ့ဓမ္မဆွေရတန်းဆောင်မေးပွဲတွေကိုအမရပူရမျိုး
COVID yoga kasu apin nangai ye kaisa yet dwe chang myama takre 1383 2020 ta khu ne ka song la ma jin ba me pathama pyan saumwe bwe ne damasriya saumwe bwe ri ma phop ya tha ba de da apin sa tin tan ga ro atit dwe ko le that man lak khan au ma mho bu lo so ba de ajan phat sit kaun si ga damasriya saumwe bwe ri ko zone la 1 yet ni ga ni sa tin bi 6 yet ni a thi Pali Patamabian Samui Werigo, Zona Kwanianigani, Satoniani T, Jimba Bulo Melu, Tatanae, Uzi Tanagani, the Sit, Jinya Taka Pipare. The Dream Media Rigo, Pansi Dia Swebi, the Dream Mount Chabu Juzara, Piri Media Rigo, Towigwin Licene, Paytainaha, Anadin Sitaga, Julo Nide, Jan Pam Murigo, Pongue General Losang Nida Pitelu, Yango Chisat, the Dream of Diga, Weban Lai Pare. Tapin, Pansy Tainan Canare, the Rinaldo de Alongo, Chachin, Pian Loop, Babo, Down So Jowle, the Rinaldo de Gapioare. The Manangan Chisite Thunderman, Poesi, Sashi Kugale, Media Lula Quint Babo, Pansy Canare, the Rinaldo de Go, Chachin, Pian Loop, Babo, Ne, in the Napia Down Mugo, Yasimo, Mila Tonya Nima, Jow De, Kawasan is in Lula Quint Nima, Jinya Jet, Topian, Down So Tabare. The Manangama, Fifoila, DNA Sitaga, Anna, Danging are Satin B. Sanes in the Mawang Shisejo, Pansy Kanyabi, Tawajo Laha, Leshi Chainti, Pansy Tainan Kanaze, Pipare. Kawa Sanes in Lula Quinine, but the be young old chase at the Nau Duez Garden Nigole, Kulumu, Susie Mimian Tabare. Dine, Dine, Dine Tiso, eh? Anna Dame be your drained out the Panganara. Though listen at Tonga Lashi, be Drenza, the Pogriga by Drenza, your Yotan, your. အဲ့ဒါအားလုံးကရုပ်တံဒီဗီဒီယိုမီဇီမာတို့ပြီးရင်ဒီပုံလေးထုတ်ပြလောက်တဲ့ဒီ7D 7D တို့စသည်ဖြင့်ဟိုအားလုံးမီဂျီနာကြနယ်တို့ဒီအွန်လိုင်းမာတီမီဒီယာသွားတဲ့ဒီခစ်တက်မီဒီယာတို့အဲ့ဒါကြီးကပိတ်ခံထားပိတ်စီဟိုပိတ်ပြန်ခံထားတာဒါတရင်လွတ်လပ်ခွင့်ရှိလားမရှိလားဆိုဒီအပေါ်မှာကြည့်လိုက်သိတာအပြင် Media Pansy Canaya at Rinmarigo, Miano Piano Biba, Piro di Tamapansi, Yeu, Loya de Gule, Yadanga, Yabiba, generally the Dinigo, Lulane Yida Porto Chimare, Piro di Jade Kalama, Jaderi Jangani, Biro, the Dinigo, General, she said, Biro, Los on Nima Pipare. Quack on the Lula Queen, Nima, Rendama, Nyadua, Lula Queen, she will pay on Canaya. Kudu Chema, Pau, Tonko, Jin Lulu May, Panican, the Renaldi, Alamo, Chuncham, she မြန်လို့ပြန်လို့ပြေးသေးခြင်းဒါပဲတောင်းဆိုခြင်းဒီနေ့ကြားရောက်တဲ့ကမ္ဘာစာနယ်ဇင်းလွတ်လပ်ခွင့်နေ့မီဒီယာသမားတယောက်အနေနဲ့ကျွန်တော်ဘာတောင်းဆိုချင်လဲဆိုတော့
ကျွန်တော်နိုင်ငံမှာဒီစစ်အာဏာသိမ်းပြီးတဲ့နောက်ပိုင်းမှာဖိနှိပ်မှုသတင်းမီဒီယာဖိနှိပ်မှုတွေမျိုးစုံကြုံတွေ့နေရတယ်။သတင်းသမားများစုလည်းဖမ်းဆီးခံထားရတယ်။ဒီအတွက်ဒီသတင်းသမားတွေကိုဒီစစ်ကောင်စီကအမြန်ဆုံးပြန်လှုပ်ပေးနိုင်ဖို့အတွက်နိုင်ငံတကာဒီသတင်းတော့အတိုင်းဝိုင်းတွေနဲ့သတင်းမီဒီယာတွေကနေပြီးတော့ဒီချက်ချက်ပြပြဒီစစ်ကောင်စီကိုပြအားပေးဖို့နဲ့ဒီဒီမိုကရေစီနဲ
ဒီနေ့ဒီနေ့ထီဆိုရင်အာနာသိမ့်ပြီးတော့တရင်သမားတယောက်အနေနဲ့မပြောကျင်တယ်လဲဆိုတော့ကျွန်တော်တို့လို့ဘဝတူတရင်သမားတွေဖန်စီထန်ထားတာတွေကိုချွင်းချက်မရှိအမြန်ဆုံးပြန်လှုပ်ပေးစေခြင်းတယ်ထုံနည်းတူပဲတခြားចောင်းသားတွေပါတွေရောတခြားအဖွဲ့တွေရောဖန်စီထားတဲ့အကုန်ပြန်လှုပ်ပေးစေခြင်းတယ်ကျွန်တော်တို့ဒါပဲပြောကျင်ပါလိမ့်ဗျာ အဲ့ဒီမှာねဖန်ထားလူတွေအများကြီးရောတနေ့သတင်းထောက်တွေမကောက်တခြားဒီပြည်သူလူထုတွေရောအများကြီးပဲဒါတွေဒီနေ့အဲသတင်းစာကမ္ဘာသတင်းစာလွတ်လပ်ခွင့်နေမှာအများကြီးဒီနေ့ချိန်ထိဖန်စီခံလာရတာပေါ့ဒါတွေလွတ်မြောက်လာဖို့တောင်းဆိုပါတယ်ဒီသတင်းစာတွေလည်းသတင်းအမှောင်ချတာတွေကိုမချတဲ့မယ်နဲ့ချတာတွေကိုပဲဖြတ်ဖို့တောင်းဆိုပါတယ် ကျွန်တော်တို့ဒီဒီမိုကရေစီကြရှုံသွားတဲ့နိုင်ငံတိုင်းငံမှာသတင်းမီဒီယာသမားတွေဘလောက်ခက်ခဲလဲဆိုတာအကုန်လုံးသိထားတဲ့အတိုင်းပါပဲအဲ့တော့ကျွန်တော်တို့ဒီဒီမိုကရေစီဆိုတဲ့ဒီအနှစ်သာရပေါ့နော်ဒီဟာကိုကောင်းကောင်းပေါ်ဆောင်နိုင်မှာဖြစ်ပါတယ်တနည်းအားဖြင့်ပြောရရင်သူတို့ရဲ့အာဏာရှင်ဆန်တဲ့လုပ်ရက်ကိုနိုင်ငံတကာကသိမှာဆိုလို့သတင်းထံသားတွေပိတ်တယ်ထုတ်ဝေခွင့်ရပ်
ော့ကျွန်တော်တို့သတင်းသမားတွေကပြည်တွင်းမှာအခက်ခဲအများစွာရှိတယ်ကျွန်တော်တို့ဒီဒီစစ်ကောင်စီရပြစ်တက်လို့တွေသွားတဲ့ဒီအသုဘအိမ်ဒီမှာသတင်းသွားယူနေအောင်ကျွန်တော်ပတ်ဝန်းကျင်အခြေအနေတွေကြည့်ပြီးတော့ဘယ်နေရာမှာလုံခြုံရေးရှိတယ်ဘယ်နေရာမှာလုံခြုံရေးရှိတယ်ဆိုတော့ကျွန်တော်တို့သိချင်စူဇန်လေးလာပြီးပတ်ဝန်းကျင်အခြေအနေကြည့်ပြီးမှကျွန်တော်သွားယူရတဲ့ဘဝတွေဖြစ်တယ်ရက်ွက်ထဲမှာလည်းကျွန်တော်တို့ဒီသတင်းသမားဖြစ်တည်နေတဲ့လူတွေကလည်းအများကြီးရှိတယ်သူတို့ဒီသတင်းပေးတွေဒီဒလန်လေးပေါ့နော်သူတို့သတင်းပေးမှုတွေကြုံတွေ့ပြီးအချိန်မြေဖန်ဆင်းနိုင်တဲ့အခြေအနေရှိတယ်အဲ့တော့ကျွန်တော်တို့ကဒီပြည်စင်းမှာလည်းဟိုပြေးလိုက်ဒီပြေးလိုက်နဲ့ဟိုသွားလိုက်ဒီသွားလိုက်နဲ့ဟိုအိမ်ဒီအိမ်နေနဲ့ကျွန်တော်တို့ဟိုရှောင်နေရတဲ့အနေအထားဖြစ်ပါတယ်အဲ့တော့သတင်းတင်ဆက်နိုင်ဖို့ဆိုတာကတော့ကျွန်တော်တို့စီစီစဉ် channel listen တွေဘွဲ့အားကိုးနေရတဲ့အနေအထားဖြစ်ပါတယ်မြစ်စမာ TV ရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါစောင့်မျှော်ကြည့်ရှုခဲ့ကြတဲ့ပရိသတ်တွေအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ရှင်